ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတပုတ်ကတော့ကုလဆိုးဝေရေးသားတဲ့ပဇင်းကိုမိခင်ခြင်းဆိုတဲ့ဆောင်ပါတပုတ်ပဲဖြစ်ပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အတွင်းမှာရှိတဲ့နန်းဆန်ရံကြီးရွာသားများဟာဗုဒ္ဓဖူးနေ့နေ့လယ်၁၇နာရီ50ခန့်မှာစစ်ရဟင်းတစည်းမိကိုတလူလူနဲ့ထိုးကျလာနေတယ်ဆိုတာကိုမြင်လိုက်ကြရလို့တရွာလုံးဝန်တာအာရအပြေးအလွှာဖက်ကြည့်ကြပါလေရရင်ရဆက်ချို့ရင်း၍လောတော်လိုင်းဤတပ်ဖွဲ့များရဲ့ပြစ်ချခြင်းခံရ၍လောအသေးချာမသိရသေးတော်လဲမိမိတို့ဟာကောင်းကင်မှဘုံမူရွာကနှိပ်ဆက်ကလူပြုတ်နေတဲ့ရရင်တစည်းထို့သူကိစ္စချိုးသွားတာကိုတွေ့ရလို့အဘယ်သူဟာဝမ်းသာအားရမရှိပဲနေပြည်တော်မြေနီမကြမီမှာပဲကချင်လွတ်မြောက်ရေးတက်မတော်ပြောခွင့်ရဘုံမူကြီးနော်ဘူးထံမှအဆိုပါရရင်သည်နာဖောစခန်းသို့ရိတ်ခါပို့ပြီးအပြန်မှာမိမိတို့ရဲ့ရှေတန်းစခန်းတနေရာမှပစ်ချလိုက်ခြင်းဖြစ်သည်ဆိုတဲ့အတီးပြုတ်ချက်ထွက်ပေါ်လာပါတယ်အသေးစိတ်ကိုစုံစမ်းနေစေလို့လဲဆိုပါတယ်နောက်ဆုံးရရှိတဲ့သတင်းများအရရရင်ပေါ်မှာလိုက်ပါလာတဲ့စစ်ကောင်စီတပ်သား6ဦးသေဆုံးပြီးရရင်မောင်းဘုံမူဇော်မျိုးတပ်အားဒဏ်ရာများနဲ့တူလက်ရဖမ်းဆီးရမိပြီဖြစ်တယ်လို့KIA သတင်းရက်ကွက်များအားကိုးကားပြီးမီဒီယာများမှသတင်းဓာတ်ပုံများနဲ့တကွဖော်ပြလာကြပါတယ်။တရုတ်ရဲ့ဂျာဝင်ပေးမှုနဲ့ကုမင်းမညီနောင်၃ပေါ်မာမိတ်ဖွဲ့နဲ့ကံကောင်းထောက်မှစွာဆွေးနွေးခွင့်ရခဲ့တဲ့အချမ်းဖတ်စစ်တပ်ရဲ့ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဒုဗိုလ်ချုပ်မင်းနိုင်မှ၎င်းတို့လက်လွတ်ပေးလိုက်ရတဲ့မြို့များကိုအဆက်မပြတ်ဘုံကျဲတိုက်ခိုက်သွားမယ်လို့ချိန်ချောက်သွားခဲ့ကြောင်းTNL ဒုစစ်ဦးစီးတာဖုံးကျော်မှဆိုရှယ်မီဒီယာမှာစစ်တပ်ရဲ့တိုင်းရင်းသားပြည်သူများနဲ့နိုင်ငံအပေါ်ထားတဲ့မေတ္တာစေတနာခေါင်းစဉ်နဲ့ရေးသားထားပါတယ်။လက်ရှိအချိန်ထိ၎င်းတို့လက်လွတ်လိုက်ရတဲ့မြို့ပေါင်း14မြို့အားဘုံကျဲတိုက်ခိုက်မှုကြောင့်96ဦးသေဆုံးပြီး169ဦးဒဏ်ရာရရှိသွားခဲ့ပြီဖြစ်တယ်လို့တောင်းအမျိုးသမီးအဖွဲ့ချုပ်မှသတင်းထုတ်ပြန်ခဲ့တယ်လို့သိရပါတယ်။ဒီခုခါ TNL လက်သို့ကြလူဆဲဆဲဖြစ်နေတဲ့ကုတ်ခိုင်းမြို့လေကောင်တဝိုက်အားလေလေချောင်းမှအပြင်းထန်ဘုံကျဲတိုက်ခိုက်လျက်ရှိပါတယ်။ရခိုင်တပ်တော်အီအီမှလည်းချင်းပြည်နယ်ပလဝဒေသမှစစ်ကောင်စီရဲ့အကြမ်းဖက်တပ်များယခုအပတ်အတွင်းအပီးအပိုင်မောင်းထုတ်ပစ်မယ်လို့ကြွေးကြော်လာခဲ့ပါတယ်။အီယာပလဝမြို့နယ်အတွင်းရှိစစ်စခန်း20ခန်းအားသိမ်းပိုက်ထားခဲ့ပြီးဖြစ်ပါတယ်။ထို့သူတနည်းတခြားပြင်းထန်သည်ထက်ပြင်းထန်လာနေတဲ့ပဋိပက္ခကြီးအား၎င်းအတွက်မှုစရာမလိုလို့ဟန်ဆောင်ပြီးမင်းအောင်လှိုင်ဟာ၎င်းရဲ့နှစ်သက်ကူးစကားများထဲမှာတလုံးတဘာရများထည့်သွင်းပြောဆိုသွားခြင်းမရှိပါဘူးထုံးစံအတိုင်း၎င်းစည်ရင်းကောက်မီရွေးကောက်ပွဲလုံးမီဆိုသောမဖြစ်နိုင်သည့်များကိုသာတောင်းစင်ရည်မရ၅မိနစ်ခန့်ပြောဆိုသွားခဲ့ပါတယ်ဤဒီကိုကြည့်ပြီးမင်းအောင်လှိုင်ဟာတိုင်းပြည်ကိုအုပ်ချုပ်နိုင်စွမ်းမရှိသေးပဲနိုင်ငံရေးစီးပွားရေးစည်ရေးတို့တွင်အဖက်ဖက်မှကြာဆုံးလျက်ရှိနေစေလို့အေအာဝရီကသုံးသပ်ထားပါလေ။မြို့သားညွညွရေးအစိုးရမှတရုတ်ပြည်အပေါ်ထားရှိတဲ့အချက်၁၀ချက်ပါမူဝါဒရေးရာစာရန်ထောက်ပြန်လာချိန်မှာယူနန်ပြည်နယ်အတွင်းရှိနန်းဆန်မြို့အနီးအမြောက်ဆန်ကြောက်ရောက်ပောက်ကွဲ၍တဦးတန်ရာရရှိသွားတယ်လို့Global Time သတင်းစာမှာဖော်ပြထားပါတယ်။မြန်မာသူတွေတူကမူတရုတ်အားကျွန်းနှကောင်တဲကြီးမကြီးခတ်နေကြသည်ကိုတောင်ပေါ်မှစောင့်ကြည့်နေတဲ့ကြားတကောင်နဲ့နှိုင်းရှင်သွားခဲ့ပါတယ်။မိသူနိုင်နိုင်၎င်းရဲ့အကျိုးစီးပွားအတွက်စိတ်ချရမှာဖြစ်ပြီးအနောက်အစုမှဝင်ရောက်ဆွတ်ဖတ်မလာအောင်ဟန်တာထားရင်သာလိုတော့တယ်လို့ဆိုပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။